ta ta se bu bo chao su chue ga yi miao si si o sa nya chue wa jo te si da ya we ni sa ba ne san ye chue wi kaung ku ku lo nya cham na chi bu mui ma sha sai shui ya ra na nai chi le lo ga a chin ga ri ga ra a dai ma ti ve phyan ma Samalapadasimalimyasapwa.Chokamramyapinsinchaluraitayuyasida.Winiyaswitahadatimma.Binyakinsinkwa.Tewizwa.Kihajwimma.Chesilinzimaja.Lanjavazi.Tanwitadampama.ချမ်းမြာကလေးဆန်ရင်လည်းပြအေးစစ်စစ်နဲ့လူအများကိုစိတ်ကပါထူးထူးခြားခြားရှင်လန်ဘဝဝမ်းအစင်ချမ်းသာ။အိုးအိစာတရားပြေဝကြနိုင်စေဖို့ဒိတ်ချမ်းဒီမှာစုကြည့်မှန်စင်သာ။
ไม่มาสิเนี่ยได้มาเลยเฉิงตาได้มาไม่ตุยสองวันติ่งให้อยู่แม่ด้วยจงตาหาสวยลูได้ลูได้กี่สองกี่สองได้มาสิ
三一十八波面雨们空气送人八岁哎西站站西湖的面路扎呀扎西西人飘毛了木瑞来东阿岁三一十八波面雨们空气送人八岁哎西站站西湖的面路扎呀扎西飘满了木瑞来东阿岁小满大威文了是不得完路上那一马子应该哈人这的夜三句马勒等你回拉马斯的回味心寻味路上路上别走别走那一马子你独瑞水星勾的人那位同地家的夜可你爱你的米大勾谁不问路阴山那批话那马子你呀那马里请他那马马对当我听你有没对中的哈水路来路来别走别走那马子三日的八婆娘与们共别走那马子哎西站站西湖的面路扎呀扎西西人飘毛了木瑞来东阿岁三一十八婆娘与们共计送南巴西哎西站站西湖的面路扎呀扎西西人飘毛了木瑞来东阿岁小满大威文了是不得完路上那一马子应该哈人这的夜三句马勒等你回拉马斯的回味心寻味路上路上别走别走那一马子路上路上别走走那一马子路来路来别走别走那一马子路来路来别走别走那一马子
Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn.
ချက်တည်းထာဝစဉ်မပြတ်ပေစိုးလုံးရဲ့ပြင်းနေပုံတွေကြည်နူးစရာပနာတင်လာပြီအလူရှင်လူမတွေတန်ငါတော်တွေကြော်ရလဲစိုးစိုးလုံးမေးလေအာယုမနောကွေစိတ်တည်းမင်္ဂလာရှိလိုက်ပုံကတန်ငါတော်များကြော်ချီလာပကြီးကတချင်းပုံပမာရာတီဗျူပေါင်းစုအကျဉ်းပြုကောင်းမှုအပြာပြာအကျဉ်းပြုကောင်းမှုအပြာပြာထာဝစီကလူတဲ့လူတဲ့နေပါရာကျူတာနာကျူလူမှုကျူတို့မြမာတွေအစင်လာထိမ့်မင်းမျိုးဆက်တွေလက်စီကံအမွေပေးရကြပြီမင်္ဂလာနဲ့နဲ့ခင်းကိုကုတော်များဖြစ်အစားပြုစီစေးထားဝစီမပြတ်ပေစိုးလုံးရဲ့ပြင်းနေပုံတွေကြည်နူးစရာပနာတင်လာပြီအလူရှင်အလူမတွေတန်ငါတော်တွေကြော်ရလဲစိုးစိုးလုံးမေးလေ
ဩစတင်ဘောဇနတာလာစွန်စားကြောင်ဖြစ်ပါတယ်ဒီစွန်စားကြောင်ရဲ့အကျယ်ဝန်းကတော့65ပြီ35ပြီရှိပါတယ်စတင်ဆလိုတန်ခုနှစ်ကတော့2021ခုနှစ်မေလမှာဖြစ်ပါတယ်ပြီးစီးတာကတော့2021ခုနှစ်ဒီဇင်ဘာလမှာပြီးစီးပြီးတော့ခမန်းတံပိုး3500ကျော်ကုန်ကြတာဖြစ်ပါတယ်အခုမြင်တွေ့နေရတဲ့ကျောင်းဆောင်ကတတ္တမဝိဟာရကျောင်းဆောင်ဖြစ်ပါတယ်။ Area Stream ပြည်နေ2860ရှိပါတယ်။2019ခုနှစ်ဇန်နဝါရီလမှာစတင်တည်ဆောက်ခဲ့ပြီးတော့2020ခုနှစ်ဧပြီလမှာအပြီးတက်ခဲ့ပါတယ်။ကမန်တန်ဘူသိန်းချောင်းကောင်ချကုန်ကြပြီတော့အဲဒီကျောင်းဆောင်ဟာကောင်ကုန်းကျောင်းသာသနာရိပ်သာနဲ့ရိပ်သာကွေးများဝန်ဆောင်တန်ခါအဖွဲ့ကောင်ကုန်းကျောင်းသာသနာရိပ်သာဗုဒ္ဓဓမ္မတန်ခါဝေယဝုဆကောပကအဖွဲ့တို့ရဲ့ရုံးဆိုင်ရာကျောင်းဆောင်လည်းဖြစ်ပါတယ်အပေါ်ထပ်မှာဆိုရင်ဆရာတော်ကြီးများတရင်သုံးနားနေကူကအခန်းကြီးလည်းထည့်သွင်းပြီးတော့တည်ဆောက်ထားတာဖြစ်ပါတယ်ဓမ္မယုံကြီးကတော့ဓမ္မဇောတိကမဟာဓမ္မပိပံဓမ္မယုံကြီးဖြစ်ပါတယ်။အရာ102ပေအနံ45ပေစတူယံပေ4590ပေစတူယံပေရှိပါတယ်။2019ခုနှစ်ဒီဇင်ဘာလမှာစတင်တည်ဆောက်ခဲ့ပြီးတော့2009ခုနှစ်ဖေဖော်ဝါရီလမှာပြီးစီးပါတယ်။အမန်တံပိုးသိန်း1000ကျော်ကုန်ကြပါတယ်
ရတဲ့စောင်းတန်းတွေကတော့နိဗ္ဗာန်စောင်းတန်းစဉ္ညာလန်းလို့အမည်ပေးထားပါတယ်အရှိပေရှိရာရှိတဲ့စောင်းတန်းကြီးဖြစ်ပါတယ်2022ခုနှစ်ဒီဇင်ဘာလမှာစတင်တည်ဆောက်ခဲ့ပြီးတော့2023ခုနှစ်ဧပြီလမှာပြည်စည်းခဲ့ပါတယ်ကမန္တန်ဘို3500ကုန်ကြပါတယ်ထေရဝါဒအကြောင်းဆောင်ဖြစ်ပါတယ်အကျယ်ဝန်းကတော့ပေ50 54ပေကျယ်ဝန်းပါတယ်2019ခုနှစ်နိုဝင်ဘာလမှာစတင်စီဆောက်ပြီးတော့အခု2023ခုနှစ်စက်တင်ဘာလမှာပြီးစီးခဲ့ပါတယ်ကမန်တန်ဘူစက်သိန်း2000ကိုကျပါတယ်ဒီအဆောင်အဖြစ်တောင်ကုန်းကျောင်းသာသနာရေးတာကိုကြောက်ရွံ့လာမဲ့ဒီကြီးပါကြီးဆရာတော်ကြီးများအားရင်သုံးနေနိုင်ဖို့အတွက်တိစောက်ခဲ့ခြင်းဖြစ်ပါတယ ဥသာယောဂီနဲ့ထပ်ဆောင်ဖြစ်ပါတယ်ဒီဆောင်ဟာအကျယ်ဝန်းအဖြစ်84ပြီ35ပြီ area spm ပြီ5644ပြီရှိ2021ခုနှစ်ဒီဇင်ဘာလကစတင်တည်ဆောက်ခဲ့တာဖြစ်ပြီးတော့အခုအပေါ်တက်ဆက်လက်လောင်းပြီးကြအဆင့်ကိုရောက်ပြီဒါမဲ့ဧပြီလကျန်ပတ်မှာပြီးအောင်တော့တိစားဖို့အစီအစဉ်ရှိပါတယ်ကမန်တန်ဘူတိန်သုံးတော်ကုန်ကြမယ်လို့ estimate တွေ့ချက်ထားပါတယ်ဘုသံစရဏံGacchami Dhamman Saranam Gacchami Vahadu Javisaya Vahinyanata Chusaya Vahadu Shuya Vahadu Shuya ArThank you.
Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn.
Sous-titrage Société Radio-Canada
ရှိသမျှအောင်မြင်ကြစေမြတ်ပေါင်းထွေတွင်မန်ပေါင်းတွင်ပြေမြတ်တာကံရင်အနိုင်ရှင်လင်းလူအမြတ်ဤကင်းကြစေရှိရင်မကွာဆွေစီမြဲစီအသိရင်ငါကဲစီကဲစီအောင်စီနိုင်
ye nya ang thong we chi long ho ka da ma hi pyo sa ma ti phyu shwe ma no lu ri bo lu li bo bo lo cha lu di chi pi xin chi pi xin xin lo lu ba di lu rai tu la mi thong ma kong a long song tin ne de de a yang le ang de chu ရတနာအကျိုးနဲ့ရတနာဖြိုးမောင်းတကူတောက်ကြသည်တမူတသွေးနဲ့လုံပင်းလို့တစ်ချိန်ဖြစ်ကြသည်ရတနာအကျိုးနဲ့ရတနာဖြိုးမောင်းတကူတောက်ကြသည်ချမ်းကမာပေါ်သည်လမ်းမှန်စွာပြောမည်ပါရမီဆယ်ပါးကအကျိုးခုဘဝလေးချမ်းသာနိုင်သည်နောက်ဘဝလေးချမ်းသာနိုင်သည်ယခုဘဝလေးချမ်းသာနိုင်သည်နောက်ဘဝလေးချမ်းသာနိုင်သည်စည်းစိမ်တွေမြဲပူကဲပူကဲမည်မရှိစကားမချရပြီဒါနာတခုနေစဉ်ပြုမည်ကောင်းမှုကိုတည်လို့ပြေဆုံးရမည်လက်တွေရွှေတော်မည်ဆွေတော်မြူတော်ချွေရဲ့ဆောင်ကြီးဝိုင်းဝန်းငါတကယ်ချီးမြှောက်ကြမည်လူဆွေလုံးနဲ့မပါမည်အလူအတန်းတွေမပြတ်အောင်နေမည်လက်တွေပေါ်စေသည်ဒါနာပါရမီThank you.
ဘုရားကိုယ်တိုင်မဖူးရမှာလို့
这都是些细的拉布四天半，还有九月，不断的被收下。那时候比较好些的嘞，到马路口嘞，收马、拿呀、抬呀，各个嘞，今天就在外面阿抽呀。他在那里，那时候马也像是那小，那时候马也像是小狗，那时候也不认得吧。三个工作人员，那包那上俺也想是想，这老亲的家里没有，不然也收嘛的，掉收不着呀，天天上上都不下来，当然要心疼呀。这些好伙伴表示收嘛的，但有哪有不打比的，不是那么的呗，到来就是拼一下呀。有高昂的品质价，这生命都有高昂的品质价啦。但愿那多半有空间思维。辛苦了嘛，也那多半我看到你辛苦了嘛，过一劫。不是那么有心态，不是那么有模样，表示我内在的啊。不如帮咱有人呢，不过现在你家们来说，谁雇人路了不平平？那谁雇人路了不平平？他要原来都往里堆呀，比如说你天身体身差，多的不够，高的不够，多高不够的贫困呀，他原来都往里雇技术呗。没把事儿往里雇技术啊的呗。这真的就会太阳了。每年的政府钱比不了不管现在的样子不管有的的样子。有的政府不管的小路就比不了没接受。没打算要的那样都也这边呀都也这边呀的。天天上小班的，怕别人接受，他叫你把那把那个接受啊，这边鸡巴别拿呗，谁他妈？没有不怕被用的，不是说流量秒飞了吗？三站到站，你站停站，得了呗。没办法把钱挣下来，虽然旁边成二两米了，虽然旁边也不深了，老子也特花费来嘛，不留你，不留钱，不留多，不留少，不留我孤独偏见，不留我妈孤独偏见，打个骂的，打个骂的，反正就交一交，告诉你五块钱地点来了啊，虽然旁边有技术的。大家好，原来到我比我现在发的高技术股，没米多些。啊，弟弟阿里呢，先出来不要。第一个弟弟阿爸偏跑来些，没米也他妈爽啊！哎，他妈爽，我先看不要。不过这个物业地那呢，说的有点这样啊，老干部多的人，高的人，他妈不都要高的。哎，刘先生，刘老刘高多少高的皮肤对？的肌肉的阿有，别的骨髓的嘛，骨髓的嘛是话的，骨那老阿的要，的细高的有多不要？哎，高髓的呢，老高多高，老高多少多高，就是阿土家的他妈没水高多少高努力。提婆啊，提到那边发展，老干老公的，那边到秋天啊，面啊，啥子不都得你妈家也买，他在那边买，他妈没水包，不知道面啊，皮夹还是好的。阿弥陀佛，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 阿弥陀佛。呀，毛大米，大米大。
နမောတတဗုဒ္ဓေါအရဟတောသမ္မာသမ္ဗုဒ္ဓတ္တာSabi dhamman darna ki sabi tangan darna ki sabi.Tapi dia menjadi loka loko dra, ati keyane, sangga diabu, dan nyodeto, yurna doma, siami bab, nanda ngababu.เยมเปียเยมเปียอาถาโกเวอาถาโกเวสิกะปัญญาสิกะปัญญาตนะบะนะปริบุญนังปะนะดิปาฏาวิรมณีเตขาวิรตวาฏิยามิปะนะดิปาฏาวิรมณีเตขาวิรตวาฏิยามิอะเถนาธานาวิรมณีเตขาวิรตวาฏิยามิอาเมตุไมสาสาราวิรมณีเตขาวิรตวาฏิยามิอาเมตุไมสาสาราวิรมณีเตขาวิรตวาฏิยามิพุทธวาราวิรมณีเตขาวิรตวาฏิยามิพุทธวาราวิรมณีเตขาวิรตวาฏิยามิตุราเมเรยมิสสัปปมาฏฐานาวิรมณีเตขาวิรตวาฏิยามิยามิปุญญังยามิทีลังยามิทีลังนิพพานตะนิพพานตะโลกทุกขะตะโลกทุกขะตะปิสยาปิสยาอตุอตุติตระณีนะตะปิสะทีลังตะรุกังกัตวาอัปปมาทีนะตัปปาทีถาသမဘိတကောဆွေစုမျိုးစု
အနေဝန်းကျင်ဓမ္မမိတ်ဆွေများရောအလုံးကျုံးဝင်ပဲလေးစားပြီးလို့အတော်ထိတ်ချင်ဆုံးဒီတရားစကားကိုပြောရမယ်နော်လေးစားမြတ်လို့အတော်ထိတ်ချင်ဆုံးလက်စွာဘုရားရဲ့အဆုံးအမစကားတွေလည်းရှိတယ်တပ်ပူရီတော်ဘိက္ခုကုလေဇာယမာနောဘောဇနာဟိတာယဘောဇနာဒုက္ခာယကံဝတ္တိဘိက္ခုတရားတွေမှာပတ္တနာကြီးကြီးညိုနေကြတယ်ဓမ္မမိတ်ဆွေပေါင်းတော်အောင်လို့ကုလေဒီကုလဆိုရင်ပါဠိကအမျိုးဘာသာနဲ့ပြောမယ်ဆိုရင်လည်းကုလူမျိုးတွေပါအချင်းဆုံးမိသားစုနဲ့ပြောမယ်ဆိုရင်လည်းကုမိသားစုတွေပါတပ်ပူရီတော်အတွေ့ခေါ်ယူဆအတ္တတိလောကလောကုတ္တရာနှစ်ဖြာသောအတိပညာနဲ့ပြည့်စုံသောသူတော်ကောင်းသည်ဇာယမန္တောမွေးဖွားလာခဲ့သောဘောဇနာဟိတာယအများအတွက်ကိုလည်းပဲအခြေလေကောင်းတွေဆောင်ဆောင်ပေးနိုင်တဲ့သူတော်ကောင်းဖြစ်ပါလေဘုဇနာဒုက္ခယအများရဲ့ကိုချမ်းသာစိတ်ချမ်းသာမှုကိုလည်းပဲပေးဆွနိုင်တဲ့သူတော်ကောင်းဖြစ်ပါတယ်။အဲဒါကိုမြတ်စွာဘုရားကတပ္ပုရိတ္တတပ္ပုရိတ္တကိုဘာသာပြန်မယ်ဆိုရင်တော့အဆင့်30လောက်ဘာသာပြန်မှလုံလောက်လိမ့်တော်တဲ့ပုဂ္ဂိုလ်တပ္ပုရိတ္တကောင်းတဲ့ပုဂ္ဂိုလ်တပုရိတာအစဉ်အမြင်ဆုံးကတော့သူတော်ကောင်းပေါ့အဲ့ဒီလိုအစဉ်ဆုံးစပါလားပြန်မှဒီတပုရိတာအဓိပ္ပာယ်ကအပြည့်ဆုံးအတော်ရပုဂ္ဂိုလ်ကောင်းတဲ့ပုဂ္ဂိုလ်ဓမ္မပုဂ္ဂိုလ်လူလိုလူကောင်းဥစ္စာလို့မြေပါစကားမှာတွဲတွဲပြီးပြောကြတယ်စကားတာလူလိုလူကောင်းလို့တွဲပြောလို့အစီပြေတာရည်ချင်းကြတာမတူရဘူးတော်တဲ့လူရဲ့ပုံပေါ်ရဲ့ရည်သွေးဓမ္မမို့စံရင်စံညွန့်ကောင်းတဲ့ပုံပေါ်ရဲ့အရည်သွေးဓမ္မမို့စံရင်စံညွန့်သူတော်ကောင်းတို့ရဲ့အရည်သွေးသူတော်ကောင်းတို့ရဲ့စံရင်စံညွန့်ဆိုတာတရားနာပိတ္တမတူတွေ့တွေ့ပြီးတော့သူကလူတော်လူကောင်းလေးပဲသူတော်ကောင်းလေးပဲလို့ပြောရင်ပဲလို့ရည်ရှင်းကြတော့ကြွာသွားတယ်။ညစောပြတ်သတ်မှတ်ထားတာမိဘဆရာသမားတို့သင်ပေးလိုက်တဲ့အတတ်ပညာပေါ့။အဲ့ဒီအတတ်ပညာနဲ့ကိုယ်ဘဝတစ်ခုလုံးကိုကိုမိသားစုအတိုင်းဝိုင်းပေါ်မှာဒီအတတ်ပညာနဲ့ရပ်တည်ပြီးတော့လူသားတယောက်ဟာအကျိုးပြုမယ်ဆိုရင်လည်းအဲ့ဒီပုံပေါ်တော်တဲ့လူတွေအဲ့တော်တဲ့လူရဲ့စံရင်စံညောင်းကဘာလဲဆိုတော့တက်ပြညာပဲဒါလေးကိုမှတ်တာပေါ့နော်နောက်ကောင်းတဲ့လူသူ့ရဲ့စံရင်စံညောင်းကအသိပညာအသိပညာဆိုတာကတော့လောကဘက်ကအသိဒါကြောင့်ပညာပသက်တာလောကတိုင်းပညာဝိတေသဂါမိလောကရဲ့အတက်တည်းကရှိကျူးစရာတော့ကောင်းတယ်အောင်ဝဲစရာတော့မကောင်းသေးဘူးဘာဖြစ်လို့လဲဆိုရင်သူ့အသိပညာနဲ့သူ့ဘဝကိုလည်းယက်တီရှင်းတာနိုင်အောင်ကြိုးစားနိုင်တယ်ကိုယ်နဲ့ဆက်ဆက်ကြည့်တဲ့အတိုင်းဝိုင်းကိုလည်းရှင်းတန်ယက်တီနိုင်အောင်ကြိုးစားနိုင်တော့တဲ့စွမ်းအားပဲရှိတာဆိုတော့လောကရဲ့အတက်ပညာလောကရဲ့အသိပညာဆိုတာအောင်ဝဲစရာတော့မကောင်းသေးဘူးရှိကျူးစရာတော့ကောင်းတယ်ပညာဝိသေသဂါမိတိဒါကသူတော်ကောင်းတဲ့ပြောတာဒီပုဂ္ဂိုလ်ရဲ့
တဏ္ဍာမှာဖြစ်ပေါ်နေတဲ့အသိပညာဟာဝိသေသဂါမိနီထူးခြားတဲ့လမ်းကြောင်းထူးခြားတဲ့လမ်းစဉ်ထူးမြတ်တဲ့လမ်းစဉ်ထူးမြတ်တဲ့လမ်းကြောင်းအဲဒီလမ်းကြောင်းကိုကိုယ်ကိုယ်တိုင်လည်းပဲရောက်အောင်ကြိုးစားရတယ်။ကိုယ်နဲ့ဆက်ဆက်နေကြတဲ့အတိုင်းအဝိုင်းကိုလည်းပဲထူးမြတ်တဲ့လမ်းကြောင်းကိုရောက်အောင်ပို့ပေးနိုင်တဲ့ပုံကိုယ်သည်သူကြတော့သူတော်ကောင်းဖြစ်သွားတယ်အဲ့တော့တော်တဲ့ပုဂ္ဂိုလ်ကအတ္တပညာအဓိကကောင်းတဲ့ပုဂ္ဂိုလ်ကလောကအတ္တပညာအဓိကသူတော်ကောင်းကြတော့လောကလောကုတ္တရာနှစ်ဖြာလုံးကိုစုစည်းထားတဲ့အတ္တပညာတွေသူတော်ကောင်းတို့ရဲ့အရှင်ရှင်ပဲဒီနေ့ထထရိယဓမ္မရဲ့အရှင်ရိယဓမ္မရဲ့ဥစ္စေတို့တွေ့ကြုံခဲ့ရတဲ့သူရဲ့မှတ်တမ်းလေးဆိုဥစ္စေတို့ကအများကြီးရှိတယ်သာသနာ့ဘောင်တို့ဝင်လာကြဒီတောင်ကုန်သာသနာ့ရေးတာမှာနေပြီးတော့တခါတလေဥစ္စေတို့အဲဒီချိန်မှာဥစ္စေတို့အတော့ကရဆံတိုင်းပါလဲဥစ္စေတို့ရှိသေးတယ်သူရံဖြစ်ဆက်ကြွသူမေးလို့ရတဲ့အခုကပါဠိစာပေနဲ့သူမနေဆက်သေးဘူးတိတွေ့မှုတော်နေသေးတယ်အဲဒီချိန်ဥစ္စေကသိခါဖို့သူရှိတယ်။ညစွာပြပညာထားတယ်။ယာနာပကတ္တအကိလနာတ။သူမေးရကခီးသွားတဲ့ခါမှာကျွေးလို့တက်ထားတယ်။လဲ။ဘာဖြစ်လဲဆက်ပြီးတော့မောင်းနေရတဲ့ဆက်ကားအဲ့ဒါလည်းစီအပြစ်ဖြစ်ပါသလားသူကမေးတယ်ကာသူနဲ့ပြပေါ့ရောဝိနည်းစီကမှာသူကပြောပြလိုက်ရတယ်ဒါလေးအမှတ်တရလို့သူရှိမကဘူးစီလို့မရဘူးယဟန်ကမှာတော့မရဟာကျွင်းတော်တက်ထားတဲ့ဒိဋ္ဌာတိတက်ထားတဲ့ယင်လို့လူကအဆက်ရတဲ့ဘုရားဆိုင်ကားလို့စသည်လို့စသည်ပေါ်လို့ဒါရီဝစီရဲ့ဆောင်ပြန်ပါအပြစ်လို့ဆိုရင်အာဘတ်တက်တယ်သူဝရလေးရှင်းပြတယ်နောက်တစ်ပတ်လောက်ကြာပါရောက်လာတယ်ဒါရင်ထွက်လာလို့ဆိုတော့သံဃုံကျောင်းကနေပြီးတော့တန်လန်းတိုက်သူလမ်းလျှောက်လာတယ်ခြေစဉ်ထွက်လာဒါလေးဟာအမှတ်တရတခုနော်ဒါသူရဲ့သာသနာဝင်ရောက်လာတဲ့ရဟန်းတော်တွေရဲ့လိုက်တာချစ်တော်ပါမယ်စီကံထဲမှာလည်းပဲဒီစီကံဟာပြောမယ်ဆိုရင်အနည်းဆုံးနော်အနည်းဆုံးစီကံသို့တော်အနည်းဆုံးစီကံကိုဥရိယဓမ္မတို့အမြတ်တလို့ထားပြီးတော့ချစ်တော်တာတွေတွေ့ရရတယ်ဘုံဘုံကြီးအကျဉ်းသိောက်ထားသွားတယ်ဆိုသိကြီးချက်တော့ကြီးသွားပြီနော်အဲ့တော့ဒီမတ်တရားကြီးရှိရပါနော်အဲ့တော့တော်တဲ့ပုဂ္ဂိုလ်ကြီးကောင်းတဲ့ပုဂ္ဂိုလ်ကြီးသူတော်ကောင်းဖြစ်လို့တဲ့ပုဂ္ဂိုလ်ကြီးဟာတရားပြလိုက်ဗီဇတ်တတိနော်ဗီဇတ်တတိဒီအစားမျိုးစိကောင်းရင်အပင်လည်းကောင်းမှာယူရကောင်းမှာယူစီမကောင်းရင်အပင်ဘလောက်ပဲတန်တန်ပေါ့နော်အဲ့ရပေါ်လာတဲ့အတိပွင့်စွာကတော့လူရည်ရပြည့်နာလွှဲသွားကြပါအဲ့တော့ကိုယ်လည်းပဲခေါင်းနေဘူးကြီးပါဝင်ပေါ့တော်တဲ့ပုဂ္ဂိုလ်ဖြစ်အောင်ကောင်းတဲ့ပုဂ္ဂိုလ်ဖြစ်အောင်တော်အောင်ဖြစ်အောင်ဒီအတတ်ဒီအသိဒီပညာတွေနဲ့ပဲအသက်ရှင်နေသည်ဗျာယဟဆိုလည်းရံပွားတဲ့ယတ္တိတည်သည်ဗျာလူဆိုလည်းပဲလူပုဂ္ဂိုလ်ဆိုလည်းပဲလူပေါ်နေယတ္တိနိုင်ညမေယောပေါ်ဆက်လို့ရဘူးလို့ညဆောင်ပြားကဆောဟောဝါဒပေးလာပါတယ်တော့ဒီနေ့တပ်ပူရိတာဆိုတဲ့စကားလုံးပြန်ဆက်သူတော်ကောင်းစွာနေရာတိုင်းမှာရှိတဲ့နေပုံတိုင်းမှာလည်းရှိတဲ့နာပဲ
ိုင်ခဲမှာလည်းရှိတင်တာပဲမြို့နယ်မှာလည်းရှိတင်တာပဲကြီးဝါးရီမှာလည်းပဲရှိတင်တာပဲဘာလို့ရှိတင်တာလို့ဆိုတော်ရဲလူကောင်းတဲ့သူတော်ဟောစိတ်ရှိတဲ့ကိုယ်နေရာပို့ထာနာမှာဝေဖွားတာဆိုရင်လေသူဟာအများအတွက်ကိုပဲအကျိုးကြည့်ကိုယ့်အတွက်ကိုသူစဉ်းစားဘူးနော်ဟုတ်တယ်လေလောကကြီးမှာယက်တည်နေရရင်ကိုဟာလောကအတွက်ပဲဖြစ်ရလူသားတွေမှာယက်တည်နေရင်လူသားတွေဟာကိုယ့်အတွက်မဖြစ်ရဘူးကိုဟာလူသားအတွက်ပဲဖြစ်ရဒီစိတ်ကဆိုတာကာမအတက်မျိုးကာမအသိမျိုးကာမပညာမျိုးနဲ့ခဲတဲ့ဒိဋ္ဌကမဝင်မှုနဲ့နော်မမြင်မှုနဲ့စဉ်းစားကြည့်ပါဒါကြောင့်မြတ်စွာဘုရားကတပ္ပုရိသောတွာပြန်ပြောတယ်တစ်ဆင့်ကုန်ဖွင့်ပေးလိုက်ဒါဥဒ္ဒဆန္ဒစကားနဲ့ပြောမယ်ဆိုရင်ဘယ်လိုများပြောပရိုမော့ဓမ္မကိုပရိုမော့တစ်ဆင့်သူကပြောပြလိုက်တယ်ဆိုအတ္တဟိတယဘူဇနာဟိတယဘူဇနာဒုက္ခယဒါသူတော်စိတ်ဓာတ်ရဲ့အမြင့်ဆုံးအာရုံပဲနော်ငါဟာဒီမိသားစုမှာမွေးဖွားလာတယ်ဒီတိုင်းပြည်မှာမွေးဖွားလာတယ်ဒီမြို့နယ်မှာမွေးဖွားလာတယ်ငါကြီးလူမျိုးအတွက်ပဲဖြစ်ရတိုင်းပြည်အတွက်ပဲဖြစ်ရကိုယ့်ရွာအတွက်ပဲဖြစ်ရကိုယ့်ရွာဟာငါအတွက်ဖြစ်ရတယ်။ဒါနဲ့ဒီလေတူရဲ့ငါဟာလောကအတွက်ပဲဖြစ်ရမယ်လောကကြီးဟာငါအတွက်မဖြစ်စေရဘူး။ဒါပဲမတူဘူးနော်။အဲ့ဒါသူတော်ကောင်းရဲ့စိတ်ကအဲ့ဒါ။ဒါနဲ့ပြောမယ်ဆိုရင်ဥရိယကိုမြောက်တာမဟုတ်ဘူး။ဥစ္စာဝါတစ်ဖက်သားကိုကြောက်အောင်လည်းဝတ်သေးနှိမ့်ရှာအောင်လည်းပဲပုရုษဆိုရှိကောင်းလို့ရှိမှာပေါ့နော်ဒါပဲလို့တော်တော်လေးကြိုးစားတယ်မဖြစ်အောင်အဲ့တော့ဥရိယကိုဒီနေ့ကြောက်ပြောနေရမဟုတ်ဘူးသူရဲ့သာသနာနှစ်သာသနာဝန်ထမ်းနှစ်38နှစ်ဘုန်းကြီးပြောပြောမယ်ဆိုရင်တော့38ဝါပြည့်သာသနာဘက်ကလူရှိအောင်ကြည့်မယ်ဆိုရင်တော့သာသနာ့ဝန်ထမ်းရှင်ရာဖြစ်တဲ့ပေါင်း30ခန်းလည်းကမောင်ဝင်း60တရားလေးပါရေချက်ကြီးလေးကောင်းဒီ30ခန်းကဘာလို့ဥတည်လာလဲဆိုတော့မောင်ဝင်းပြောတဲ့စကားလေးမှာဘောရိပက္ခိယ130ခန်းပါလို့ဩရိယမှာအာယုပြည့်တယ်ဘောဓိပက္ခိယဘောဓိဆိုတာမြတ်စွာဘုရားရတဲ့တပ္ပိဋ္ဌဉာဏ်ပေါ့နော်ပက္ခိယဆိုတာအတိုင်းဝိုင်းဓမ္မမောအင်အားတတိပဒံ၄ပါတမောက္ခံ၄ပါစတယ်38ပါတော့ဗောဓိပက္ခိယတရားတွေဟာတပ္ပိညုတ္တရာဘူးအတွက်အားပဲဒီအင်အားပဲဒီအားမရှိဘဲနဲ့ဒီညာမျိုးပဲရအဲ့တော့ဥရိယတို့ဒါဟုတ်တယ်ဆိုတာရတယ်မရတယ်ဒါလေးခြေနဲ့ဆရာတော့ကောင်းတယ်နော်ခြေနဲ့ဆရာတော့ကောင်းသွားတယ်ဒါပါယုတိခရရေဆိုတော့ဒီလုတ်တွေကသူစိတ်ထဲမှာအမြဲတမ်းရှိနေတယ်အမြဲတမ်းအလုံးလုံးနေတယ်အမြဲတမ်းအထုတ်နေတယ်ဆိုတာတရားနာပြည်တယ်ယူကြည့်လို့ရပါတယ်နော်ဒါကြောင့်သူတော်ကောင်းဆိုတာနေရာတိုင်းမှာတရားနာပြည်တယ်ပေါ်တယ်ရှားတယ်ရှားတယ်နော်သူတော်ကောင်းဆိုတာနေရာတိုင်းရှိရမဟုတ်ဘူးနော်ကောင်းစဉ်နဲ့ကောင်းတဲ့အသည့်နဲ့ကောင်းတဲ့အတတ်ပညာနဲ့ပြည့်စုံတဲ့သူတော်ကောင်းဆိုတာနေရာတိုင်းရှိတယ်။အဲတော့ပေါ်ပေါက်လာတဲ့တော်တဲ့ပုဂ္ဂိုလ်ကောင်းတဲ့ပုဂ္ဂိုလ်သူတော်ကောင်းပုဂ္ဂိုလ်တွေတွေ့ကြုံလာလို့ဆိုရင်သူဟာအများအတွက်ကိုလည်းပဲအကျိုးပြုနေတယ်လို့ပြည်စင်းလို့ပါဝင်ပေါ့တရားနဲ့ပြည့်တတ်ဖို့သူတော်ကောင်းကလည်းပဲဒီပုဂ္ဂိုလ်ရဲ့စိတ်တော်ရင်ထဲတုန်းကအမြဲတမ်းတပူထားရပါဘူး။နောက်ပြောပြမယ်ဆိုရင်တော့ကုံမောင်သတိတော်သံဃာ့တရားရည်ရဲ့အဆောက်အဦတွေကြည့်အောင်ပေါ့။နောက်ဒါဆိုရင်ရှေ့ပြောစရာမလိုတော့သူဆောင်တဲ့သူ့တိုင်ဝိုင်းနဲ့စီယုံတဲ့ကိုရရွာကဓမ္မရုပ်ရဲ့စုပေါင်းအားနဲ့ဒီလိုနေထားရင်ဖြစ်ပေါ်တာအောင်
ရောက်ဝေးရယူရကျူစာအထုတ်တယ်ဆိုတာဒါလည်းပဲသူရစီကမြန်လို့စရာတခုပဲနော်ဒါကြောင့်ဒီနေ့လေးစားမြန်လို့အတော့ထေရှင်လို့ဆိုတယ်တရားစကားလေးကိုတူဖို့ပေါ့နော်အလုံးစားဖို့စားဖို့နည်းနည်းရှိလို့ရတော့နော်ဒီတရားလေးဖြစ်ပေါ်လာတာအဓိကတော့မျက်စောင်ပြားသို့သောဒီနေ့ဒေါက်တာရှင်ရိယဓမ္မကိုပဲဥတည်လိုက်ကြတာပါဒါဘောင်းဆိုခေါ်တော့မြတ်စွာဘုရားအပေါင်းတရားလက်ထက်ကပါဒါကြီးခေါ်ဆောင်လျှောက်ခုမြတ်စွာဘုရားလက်ဆိုရင်ခုနှစ်ဦးပေါ့တက်တက်ဆန်ဆန်ရာဇယုံမြို့မှာမြတ်စွာဘုရားကလည်းဝါဆိုတဲ့နေ့ပူရဏကတိပါရဝိကလိဂေါတာလာရအစရှိရဲ့ဘာသာရေးကောင်းဆောင်နေရာလည်းပဲဝါကတဲ့နေ့သူတို့တော့ဝါဆူရလို့ပြောလို့မရဘူးနော်သူတို့ကမိုးခိုးနေတယ်အဲ့ဒီထဲမှာလာလူဓာကြီးကောင်းဆောင်တဲ့ပရပိုက်တော့ပရပိုက်ဆိုတာတကယ်လည်းပြည်သားစာရဲတော့ဖတ်ပြီးပါဘာမှတော့ပရပိုက်ဆိုတာဘာပြောရလဲအဖွဲ့စည်းကူတွေ့သူကညင်းပြီညင်းဖို့ပဲသူကဥတည်တယ်။နောက်အဲ့ဒါပြန်ပိုက်အဲ့ဒီမှာဦးပြောတဲ့ဇာတိဓာကြီးနာမည်ရင်းကတော့ဥဒ္ဒါကြီးဘာလို့သူ့ကိုရှေ့ကလာလာစကလုံးတုံတာလို့ဆိုတော့သူကတည်ငြိမ်ငြိမ်မနေတော့ဘူး။ရထဲပြောလို့ဆိုသူပြောဆက်စပ်ဘူး။ဦးနာပြပြတလဲလဲဒီညာပြပြတလဲလဲအဲ့ဒါကိုပါဠိလိုလာလာလောလီရေပေါ့မတည်ငြိမ်ဘူးဒါကြောင့်သူ့ကိုနာမည်အထူးလေးပေးတာတော့ကောင်းတဲ့နာမည်တော့မဟုတ်ဘူးလာလူဓာကြီးပြပတ်လက်ဆော့ဘုရားကိုသူတိတ်ကြည့်ရတယ်လက်ဆော့ဘုရားကိုသူလေးစားတယ်တနည်းသူတို့အတိုင်းဝိုင်းနဲ့နေတဲ့လာလူဓာကြီးပြပတ်ရဲ့နေရာကိုလက်ဆော့ဘုရားကကြွတယ်လက်ဆော့ဘုရားကြွလာတယ်အစာဝူရဲ့မှာထွေရလေးပါးစကားကြီးပြောနေရတော့ပြောတော့ပြောစဉ်စဉ်ညာညာဒါရရုပ်စတဲ့သတိထားမှာဒါတကြီးကိစ္စဆောင်ရတဲ့ကောင်ပါတခါတလေပိဋကတော်များများသူ့တန်လည်းကိုမကြရကို့တန်လည်းသူမကြရလေးစားမြတ်လို့ဟောတဲ့ပုံပုံတွေလာတာလည်းသတိပဋ္ဌာစဉ်ညာပွက်တော်ထားဒါရီယံဥစ္စရောဘာသာရေးကိစ္စကတိတ်တိထားတိတ်စိတ်ကြီးတဲ့စွာနဲ့နေရထိုင်ရတာပို့ပြီးတော့အကောင်းဆုံးပဲအဲ့ဒီအချိန်မှာသူတစ်ဖက်ကစကားကြီးများနေရအဲ့တော့လာလူကြီးကဘာပြောလဲဆိုတော့ဟဲ့ငါကောရဘချွတ်တာလေညီညီတိတ်စိတ်ကြီးရအရှင်ကောရဘကတိတ်စိတ်ကြီးတဲ့တာသူကတိတ်သဘောကျတနေရာမှာငါတွေ့ခဲ့ရှေဘောရမသူရဲ့ပိဋကကိုတရားဟောနေတဲ့အခါမှာရဟန်းတော်တွေပါချောင်းဆူလိုက်ချောင်းဆူရဲဆိုရလဲပဲနည်းနည်းတော့ချဲ့ဖို့ပေါ်တယ်နော်အဲ့ဒါကိုအနန္ဒကတပါးကရှောင်းကလေးနဲ့တို့ပြီးတော့တို့တို့ဟောမှာရှေဘောရမလက်ဆောင်ပြတရားဟောနေအဲ့ဒါသူရဲ့ပိဋကလက်ဆောင်ပြတိစိတ်ရင်တက်တော်ကိုကြိုက်တယ်လို့တပည့်တွေလည်းပဲတိစိတ်ရင်တက်မှုအားနည်းလို့ရှိရင်အချင်းချင်းလည်းပါလေလက်တို့ပြီးတော့အတိပေးရတယ်အဲ့ဒါသူပြေးတယ်ညင်သွားတယ်အဲ့မှာမြတ်စွာဘုရားရောက်လာတော့ဓာလူကကြီးကပြေးတယ်တပည့်ဘာသာရေးကောင်းဆောင်6ယောက်တို့ရဲ့ဟောပြောဝိဝင်သူရောက်ပြီဘာသာရေးကောင်းဆောင်ရှောင်းရောင်လို့နေရာကိုသူရောက်တဲ့ခါမှာတကြီးရင်သူတွေ့ရတာကဘာလို့ဆိုတော့ဘာသာရေးကောင်းဆောင်ကသူ့ရဲ့အယူဝါဒတွေကိုပြောပြတဲ့ခါမှာတချို့တစ်ဖက်ကမတ်တထရပ်ပြီးတော့အဲ့ဒီအယူဝါဒဟာဒီဆရာကြီးအကုန်မသိဘူးသိရင်သူရှိတာပဲဘာလို့လဲ
တပည့်ကထပ်ပြီးကောက်ဝင်လိုက်တာအဲ့တော့ဆရာကလေးစားရတာဆရာကမျက်နှိုးရတာဆိုလေးစားရတယ်မဟုတ်ဘူးမျက်နှိုးရတယ်မရောက်တော့အဲ့တော့ဘာသာရေးကောင်းဆောင်ရှောက်ရောက်လို့ရှိဘူးသူတွားလေးလာတာတပည့်တွေကဆရာကလေးစားရမှမသိဆရာကမျက်နှိုးရမှမသိအကုန်လုံးဆရာဝန်ထားပြီးကောက်ဝဲကြတဲ့ပုံစံတွေပဲသူတွေ့ရတယ်။ရှင်ဘုရားရဲ့ပိဋကတ်ကိုလည်းပဲတပည့်တော်ဝင်ဆက်ခဲ့။သို့တော်ရှင်ဘုရားရဲ့ပိဋကတ်ကြတော့အရှင်ဘုရားတရားဟောနေတဲ့အခါတရားစကားပြောနေတဲ့အခါမှာဒီနာရှီရာတို့ချောင်းဆိုးတာတို့တော့မဖြစ်တော့တူတူတက်တက်အတမျိုးပဲကြားရတယ်။ရတရားနဲ့ပြည်တတ်တယ်စဉ်းစားကြည့်။တူတိလောက်တဲ့ချောင်းဆိုးနာရှိရာမျိုးတော့လက်စွာဘုရားရဲ့ရှိပါမလို့ဘူးဆိုတော့လက်စွာဘုရားကဘာဖြစ်တော့လေးစားတယ်မျက်နှိုးတယ်ပေါ့နော်ဒါကြောင့်အရှင်ဘုရားကတပည့်အားလုံးရဲ့လေးစားမျက်နှိုးအပ်တော့ဆရာသူတိခဲ့ရပါလေအဲ့တော့ရှင်ဘုရားတပည့်တွေဒီလိုလေးစားမျက်နှိုးခံရတာအရှင်ဘုရားဘာကြောင့်လို့ဒါကြီးတာကမေကုန်ထောက်အရှင်ဘုရားဦးတပည့်ကြီးလေးစားရဲ့တပည့်ကြီးမျက်နှိုးနေတာဘာကြောင့်လဲဘာချောင်းကြောင့်လဲဆိုတော့ညဆိုဘုရားကအေးမထင်တဲ့ဥစ္စာကိုပြောရှိငါ့ကိုတပည့်ကြီးလေးစားမျက်နှိုးနေတာဘာကြောင့်လဲလို့မထင်တာကြီးပြောရှိဆိုသူပြောလိုက်တာအများကြီးပဲတရားနာပြတဲ့နော်သူပြောတဲ့ဥစ္စာကြီးအကုန်လုံးထင်ပြတယ်တရားရှိသွားတယ်အဲ့လိုထင်ပြတဲ့အခါမှာညဆိုဘုရားကအေးဟုတ်တယ်တော့တော့ဟုတ်သို့တော့မင်းပြောတဲ့တပည့်တွေလေးစားမြတ်လို့ခံရတာဒီအကြောင်းတွေလည်းကိန်းတော့မကိန်းဘူးသို့တော့အဓိကအကြောင်းတော့မပါဘူးနော်ကဲဒါဖြင့်တပည့်တွေလေးစားမြတ်လို့နေရတယ်ရှင်ဘုရားရဲ့မူရင်းအကြောင်းပြောပါဆိုကဲနော်ဒီလေတရားလေးဒီကစနော်လက်ဆောင်ဘုရားပြောပြတယ်အတိတိလာပိခာတရားပြည့်တဲ့ဥစဉ်တို့ကျင့်သုံးတဲ့သီလနဲ့တရားနာပြည့်တဲ့ကျင့်သုံးတဲ့သီလဟာမြတ်စွာဘုရားကျင့်သုံးတဲ့အတိတိလာနဲ့မတူဘူးနော်ဥစဉ်တို့ကတခါတလေအခုပဲသီလယူပြီးပြီဟိုကမှသီလပြတော့တဲ့အကြောင်းလေးတစ်ခုပေါ်လာတယ်ဟိုနောက်ထပ်ယူတာပေါ့အဲ့လိုလုပ်ဖြစ်တာအဲ့ဒါသီလယူယူပဲနော်ရသော်ဘုရားရဲ့အဓိတိလာကြတော့အဲ့လိုပေါ့ဒီနေရာမှာအဓိဆိုဘာပြောရလဲဆိုဆွဲဆွဲပြင်းပြင်းဘလို့အကြောင်းရပဲပေါ့ပေါ့ဖြစ်လိုက်တာပြောင်းလိုက်တာလို့ဆိုတော့မရှိဘူးဒါကြောင့်ရသော်ဘုရားရဲ့တိလာကြတော့ရှိရအဓိလို့သုံးတာဥစဉ်တော့ကျင့်သုံးတဲ့တိလာကြတော့ဘာလဲလို့တိလာမတူဘူးတော့အဲ့ဒါလို့ရှိရပဲကြီးကြီးနောက်ကပဲကြီးကြီးဘလို့ပဲရှိနောက်ကြီးကြီးနေညာကြီးကြီးလက်ဆောင်ပြရဲ့ကိုချစ်တရားနဲ့ပတ်သက်လို့ကတော့ဘာမှအပြစ်ချလို့မရဘူးတဲ့အဲ့ဒါကိုဘာလို့ခေါ်လဲအတိတ်တိလာနောက်အဲ့ဒါလို့ကိုချစ်တရားကောင်းလို့လည်းပဲတပည့်တွေကဘာဖြစ်ငါ့ကိုလေးစားမြန်လို့နေရတယ်အဲ့တော့တရားနဲ့ပြတ်တယ်လည်းပဲခေါင်းဆောင်ကောင်းဆုံးနေရာတနေရာမှာခေါင်းဆောင်ကောင်းဖြစ်ချင်ချင်ဘာပဲဖြစ်ဖြစ်ကိုကကိုချင်းတရားတော့ကောင်းပါဟဲ့လေဒီကောင်းဆောင်ကမူလဲနေနောက်ကတပည့်ရတယ်ရိုက်ပါပဲအဲ့တော့ခံရုံများလည်းလည်းပဲထုတ်တူပဲကောင်းဆောင်ကောင်းဖြစ်ရှင်ကိုချင်းတုံးနဲ့ကိုချင်းတီရောင်းတပည့်တွေလိုက်လာချင်းတုံးနိုင်အောင်ထူစားအထုပ်ဆိုရင်ဒါကောင်းဆောင်ကောင်းဖြစ်ပါမယ်နော်အဲ့တော့မြတ်စွာဘုရားကပြောတယ်အဲ့ဒီကိုချင်းတရားရောက်တယ်လေတပည့်တွေကငါ့ကိုလေးစားမြတ်လို့နေရတယ်။နောက်တစ်ခုကဘာလို့ဆိုတော့အဘိက္ခန္တညာနာထေတနာပါဠိစကားအဘိက္ခန္တညာနာထေတနာမြတ်စွာဘုရားရဲ့စုရှာရဲ့အမြင်ပေါ့အတိတ်ကိုလည်းပဲမြတ်စွာဘုရားကမြင်နေစွာရှိအနာဂတ်ကိုလည်းပဲမြင်နေစွာရှိကိုယ်စိတ်ကိုမြင်တာကဒီနေ့ကြီးရောလို့ဆိုဝါတရဖြစ်ပါဘူးလေ။လက်စွာဘုရားအပြင်ကအဲ့လိုမဟုတ်ဘူးဆူရှာ။အဲ့တော့ခေါင်းဆောင်ကောင်းတယောက်ဆိုရှေ့တော့လည်းပဲရှိတတ်ရမယ်။နောက်
ရှိပါဖြစ်မှလည်းငါတစ်ဖက်ရည်အတွက်ဘယ်လိုကျိုးနည်းမလဲဘယ်လိုကျိုးများမလဲရှိကိုလည်းမျှော်ကြည့်ရမယ်ပြုလုပ်ခဲ့ပြီးတဲ့နောက်ကိုလည်းပြန်ပြီးတော့တုံးတိုက်အလုပ်လုပ်ပြီးပြီးပြီးရပဲဆိုတာဒါမဖြစ်နိုင်ဘူးနော်လက်ဆောင်ပြရအဲ့လိုပေါ့ဘူးရှိကိုလည်းကြည့်တယ်နောက်ကိုလည်းကြည့်ရှင်းဖြစ်မှာကိုလည်းတုံးတက်တယ်နောက်ဖြစ်ခဲ့ပြရကိုလည်းပြန်ပြီးတုံးတက်အဲ့ဒါလို့ရှိနေဝဲရအမြင်ရှိရတဲ့တပည့်တွေကငါ့ကိုတောင်းပြတော့ဉာဏ်လုံးကြီးရအောင်ဒါတော့ဒီတရားကဒီနေ့ရှင်းပြောမယ်ဆိုရင်လည်းအရှင်ကစာတော်ဒါတော့လည်းရလိုက်တော့နောက်တဲ့နောက်တစ်ခုကဘာလို့ဆိုပဋိပဒါနာသူချမှတ်တဲ့လမ်းစဉ်တချို့ရားတော်များကပြောကြတယ်ဒုက္ခနိုင်ဘုရားမြတ်စွာဘုရားရှင်းပါတယ်စီကံကိုမလိုက်တာနိုင်လို့သာသနာဘုံပြောကြတာပါသာသနာဘုံမှာမြတ်စွာဘုရားရှင်းပါတယ်စီကံနေရာတော့အားလုံးအတွက်အကောင်းနေရှိပါဘူး။ဟောကိုယ့်ကိုယ်ကိုပဲအပြစ်တင်သွားတယ်။နောက်ကိုယ့်ကိုယ်ကိုပဲအပြစ်တင်လာတယ်။ဘုရားရဲ့ရှင်းပါတဲ့စီကံကိုကောင်းတယ်ကိုယ်ကမလိုက်တာနိုင်လို့သာသနာဘုံပြောတာပေါ့။တချို့ကျတော့အဲ့လိုပုံလေးဖြစ်ပါဘောသူလောက်တိုင်းကြီးကသူကောင်းဆောင်တိုင်းကြီးကဘလို့ပဲနောက်ပြက်ပါဘောသူလောက်တိုင်းကြီးကဘလို့ပဲကိုလည်းအချို့ရုပ်ကောင်းဆောင်ရတဲ့ပုဂ္ဂိုလ်လည်းပဲဖြစ်တော့အပြစ်တင်စရာပြောတယ်အဲ့တော့မြတ်စွာဘုရားကျတော့သူချက်မှတ်တဲ့လမ်းစဉ်ဟာတပည့်တွေပေါ်မှာလည်းပဲပြောစရာမလိုဘူးသူ့ရဲ့လမ်းစဉ်ကလည်းပဲဖြစ်တော့ပြောစရာမလိုဘူးနောက်ဒီကုန်ပုဂ္ဂိုလ်ကြောင့်တပည့်တွေကတော့လေးစားနေလို့ဒီကြတာတဲ့ပြည့်တဲ့ဒီတုံးမှုတွေပဲမှတ်တာအဲ့တော့ဒီတရားစကားနဲ့ဥရိယနဲ့ဘာဆိုင်လို့ဆိုတော့တရားဟောစီကြီးကလေးစားတဲ့တို့အတော်ထင်ရှင်တို့ဥရိယဘက်ကတည်လိုက်ရနော်သူတတ်ထားတဲ့အတ္တပညာနဲ့သူသိရဲ့အသိပညာနဲ့ပေါက်ဆက်ပြီးတော့အခုကြီးရောကြီးရောလည်းမင်းကကြားရတယ်ဝန်တော်ပါလေနော်ဒီနာဝန်းကျင်အင်းအစူရီကိုလည်းပဲခွဲဝင်ကြီးများဆိုတဲ့လူတွေဆိုတဲ့အကြောင်းတန်ခါရရှင်တဲ့ဒီကိုလည်းလှူခဲ့ဟိုဘုန်းကြီးကိုဆိုတဲ့အရေးအတွက်တော့ထည့်ပြောနေရောနောက်ဆရာကတို့ချင်ချွားရစီနေတည်ရင်တော့ကြောက်လက်ကြီးပေါ့နော်အဲ့တော့ဘာလဲဆိုတော့ဥရိယရဲ့စိတ်ကြီးသဘောတာဥရိယရဲ့အတ္တဥရိယရဲ့အတိဟာသူတက်တဲ့သူအတိကသူတူရဲတိတ်ထားတာမဟုတ်ပဲနဲ့တဲ့ရစီတာအများအတွက်သူဟာအကျိုးပြုအောင်လုပ်တယ်ဒါကြောင့်လေးစားကြံလို့အတော်ထေရှင်တို့ဆိုတဲ့တရားကောင်းစီလေးနဲ့ဒီနေ့လူရင်းကတော့ဥရိယရဲ့တပ်ပညာဥရိယရဲ့အသိပညာသူ့ရဲ့ဆွမ်းဆောင်ချက်တွေဟာလောကအတွက်ကောမိသားစုအတွက်ကောသာသနာအတွက်ကောဘာသာအတွက်ကောလူရင်းနဲ့လည်းပဲရှိပါမယ်နော်ဘလို့အတ္တရောခမားများပဲသူကကြိုးစားအထုပါတယ်ဒါကြောင့်အဲဒီကြိုးစားအထုရတဲ့သူ့ရဲ့ကြိုးပမ်းမှုစိတ်ဓာတ်ကတာမတော်ရှင်မြတ်များကလည်းပဲလေးစားမြတ်လို့ရပါမယ်ဒါကြောင့်မပေါ့သူတော်ကောင်းတို့ကလည်းပဲဗာဖြစ်တော့လေးစားမြတ်လို့ရှိရပါမယ်ဒါကြောင့်တန်ခါပြေတကောအဲ့ပြေတကောလေးစားမြတ်လို့အတဲ့ထေရှင်ဆိုဒီနေ့ဥရိယကိုပဲထည့်လိုက်ပါတယ်ဒီတရားစကားဖြင့်ယနေ့ဥရိယရဲ့38နှစ်ပြည့်သာသနာပြုခရီးအတ္တထေရှားရှိသူများဆက်လက်ပြီးတော့လည်းပဲကြိုးစားအထုတ်နိုင်ပါစေ။သူကိုယ်တိုင်လည်းပဲဘောဓိပက္ခိယလို့ခေါ်တဲ့တကယ်ပတ်ကံနဲ့ကရှင်းနဲ့အတိညာဉ်ကိုလည်းပဲပြည့်စုံနိုင်ပါစေလို့ဥစဉ်တော်ဆရာပြုရဲ့ဒီနေ့ဥစဉ်ဟောပြောဖို့ဒီလိုချုပ်ပါအာရုံတန်ခေါ်ပါအာရုံအာရုံအာရုံဘောဓိယပစ္စယောဟောတုဣဒံောပုညမင်္ဂလာပုညဘာကသူရဘာတုပမောဓာတုသယောဟာနောမြင့်မြတ်ကာကြီးကာကြီးဖွင့်ပုဇာနေသူကုသိုလ်ရှင်ယနေ့ဒေါက်တာအရှင်ရိယဓမ္မတေဝဝညီကုံမောင်ရပဆွေစုမျိုးစုဒ
ဓမ္မမိတ်ဆွေပေါင်းတော်လို့ဒီဣဒဗုံရပါကလောကအတွက်သာသနာအတွက်လူမှုရေးအတွက်ကြိုးစားအားထုတ်ရတယ်။ဟောဒီကုသိုလ်ကောင်းမှုမင်္ဂလာကြီးဒီဘောရိယသစ္စာလေးအခန်းတည်းကိုပြန်ချင်းစုဖို့တို့ဖို့ရတာဘောရိညာဤပစ္စယဥပတေတ္တာမိယယေရရရအကြောင်းကောက်ပြတ်တော်ထောက်ပံ့သည်ဟောတုအရှင်ရိယဓမ္မနေတော်ကဓမ္မပိစေသောသူတော်တို့ရဲ့တဏ္ဍာဖြစ်ပေါ်နိုင်ကြပါစေသတည်းဣဒဗုံရဝါကိသယနေ့ကြိုးစားအားထုတ်ရတဲ့ကုသိုလ်ကောင်းမှုရဲ့ဖွဘာကကိုလည်းပဲတရုပာဘဝတစ်ပါးပြောင်းသွားကြတဲ့ကျေးဇူးရှင်မိဘတစ်ပါးနဲ့အကိုအမတို့အပါအဝင်ဝိနည်းအများစွာတတော်မန္တရားအနန္တတို့သည်သူတော်တူကိုစီကိုစီရရှိခါစားတဲ့ကြပါစေဘုံတည်းသူတော်ဘိတော်ကိုစီကိုစီအလိုကြီးလျက်သူကြီးကရရှိခါစားတဲ့ကြပြီ၍အနုမောဒာတုယနေ့ကျိုးစားအားထုတ်ရတဲ့အတ္တပရခိတတပါးကိုဆောင်းဆွမ်းနိုင်တဲ့ကုသိုလ်ကောင်းမှုရဲ့အကျိုးမြတ်ကိုလည်းပဲအနုဘောဓတုကိုရောစိတ်ပါနှစ်သက်ချီတဝမ်းမြောက်နိုင်ကြပါစေဘုံတည်းအနုဘောဓတုလူပြည်သဘကနတ်ပြည်ပါဆက်သွယ်ခတ်လျက်အထက်တတ်ဒီဝါပြမရှင်လူဘုံဖြားတဲ့ခဘာတော်အောင်တတ်သာအောင်ရှမ်းရှမ်းတောက်ပြီလျက်သာဓုသံအောင်နှစ်ပိတ်တို့ဖြင့်အောင်ဘိတ်ဘိတ်သွင်းနိုင်ကြပါစေဘုံတည်းဣဒမေပုံညာအာတဝခယာဝဟဟောတုဣဒမေတိယဣဗာနတပစ္စယောဟောတုရှင်မြတ်တို့ခယာသာသနာပြုခရီး38နှစ်ပြည့်မြောက်သည့်ရှင်ခါဏသာသနာပြုဆရာတော်ဖြစ်တော်အရှင်ရိယဓမ္မပုဂ္ဂိုလ်များ၏ဒါနတိလဘာဝနာကောင်းမြတ်သောဆောင်ရွက်မှုကိုပိသာစုကဖြန့်ဝေ၍အကျိုးဆောင်၍သံဃာတော်များနှင့်သံဃာတော်များနှင့်ဧပိယတပေါင်းသူတော်ကောင်းတို့ပါသူတော်ကောင်းတို့ပါတတ္ထာတတ္ထာစေနာအတိပညာသူကြီးစွာဖြင့်သူကြီးစွာဖြင့်လူရန်ပါဤပူဇော်ပါဤရှင်မြတ်တို့ဗျာရှင်မြတ်တို့ဗျာဣကုတ္တောကြောင့်လောကလောကုတ္တရာတစ်ဖြာသောကျူတရားများဒီသာသနာအတွင်းမာသာစရဘူတိုးတက်မြေမာနိုင်ပါစေဒီကုသိုလ်ဤဖို့ပါကကိုကျေးဇူးရှင်မိဘနှစ်ပါးအကိုအမစထား၍အသက်ထင်ရှားရှိလေရသည်ဤကိုဘောင်ဓမ္မတစုဆွေစုမျိုးစုဓမ္မပိတ်ဆွေသူတော်ကောင်းတို့အပါဝင်30ဘုံသားဝိနည်းများစွာတတဝါတို့အားပြုသမျှကုသိုလ်ဤဖို့ပါကကိုမြတ်ပေးဝေပါ၏မြတ်ပေးဝေပါ၏အလုံးသောအတ္တဝါတို့သည်မိတော်များနှင့်အတူတကွအညီအမြမြရ၍ဝမ်းမြောက်စွာ
သာဓုအနုမောဒနာခေါ်နိုင်ကြပါစေကုသိုလ်ညာYeah.